အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းဒင်းစောရဲ့2024ခုနှစ်6လပိုင်းဇွန်လအစဟောစဉ်ညကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ညနာအမစင်မြန်မာကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကို subscribe မနေရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးပေါ့နော်လုပ်ငန်းဆောင်တာတွေအားလုံးတွေတဲရော့ကတ်9ချက်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်တော့ပရမောဇုံအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံစာတာနဲ့အလုတ်အကင်ပေါ့နော်အလုတ်အကင်ဆိုရင်တော့ဒါဓာတ်ဆယ်လဲဆိုတဲ့နမိတ်ကြပါတယ်လူတစ်ယောက်ကတောကမှာဓာတ်တွေစိုက်ပြီးတော့ဘာမှမတတ်နိုင်ဘူးဆိုတော့သင်္ကြန်နမိတ်ဖြစ်ပါတယ်။ဒါတော့တနင်္ဂနွေသားသမီးတွေရဲ့အလုတ်ကိုင်းအကြံစီစိတ်ကူးရည်ရွယ်ချက်ကြီးမှန်းချက်တွေနဲ့ပတ်သက်ပြီးတော့ဒီချိန်မှာရပ်တန့်ဘလို့ဖြစ်နေတတ်ပါတယ်။ကိုယ်အနေနဲ့ဘလောက်ပဲစူးစမ်းစူးစမ်းဘလောက်ပဲအားထုတ်အားထုတ်အဆင်မပြေမှုလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ဒီကာလမှာတနင်္ဂနွေသားသမီးများအနေနဲ့မြို့ရဲစီးပွားရေးတွေမြို့ရဲလုပ်ငန်းဆောင်တာတွေကိုတတ်နိုင်သလားတော့မလုံတင်သေးတဲ့အချိန်ကာလဖြစ်ပါတယ်ကျွန်တော်တို့မြန်မာသကဘောမှာဆိုရင်ကံမရှိညာကြီးတိုင်းမွဲဆိုတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အခုမှဘလောက်ပဲဇွဲလုံးလာဝရိယတွေပဲရှိရှိခုမှအရင်းဤတွေဘလောက်ပဲရှိရှိနော်အဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ကိုယ်အနေနဲ့မိမိတို့ရဲ့စီးပွားရေးတွေမိမိတို့ရဲ့အလုပ်ကိုင်းတွေမိမိတို့ရဲ့အကြံစီတွေမှာမဖြစ်ရကောင်းလားမဖြစ်ရကောင်းလားမအောင်မြင်ရကောင်းလားမအောင်မြင်လို့မရဘူးအောင်မြင်တဲ့အောင်မြင်အောင်မှာချမယ်အဲ့လိုမျိုးတွန်းမလုံတင်နေတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့လောကရန်တရားကိုရင်ဆိုင်တင်တဲ့အချိန်ကာလဖြစ်တယ်လက်ခံတင်တဲ့အချိန်ကာလဖြစ်တယ်မအောင်မြင်သေးဘူးဆိုရင်လည်းဟောငါတစ်ဖြည်းဖြည်းချင်းအောင်မြင်အောင်ကြိုးစားမယ်အရင်ကြီးလောမလုပ်ဘူးသုံးချက်ချက်မှားရင်ပိုဆိုးတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်အလုတ်ကင်တွေကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေညီမချက်တွေနဲ့ပတ်သက်ပြီးတော့ခိတ္တကနာအချိန်ယူတင်တယ်ပြီးတော့ကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့လုပ်ငန်းတွေကိုယ့်ရဲ့ကြံစီတွေကိုကိုယ်ကိုယ်တိုင်ပြန်လည်ပြီးတော့သုံးသပ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ပြောချင်တာကတော့အလုပ်ကိုင်းနဲ့ပတ်သက်မလောနဲ့သုံးချက်ချက်တွေနဲ့ပတ်သက်ပြီးတော့လောမချနဲ့ပြန်ပြီးတော့ဘာကြောင့်အဆင်မပြေတာလဲဘာကြောင့်လိုအပ်ချက်ရှိလဲဘလို့ခက်ခဲတွေတုံနိုင်တဲ့ဆိုတာပြန်လဲသုံးသပ်တဲ့အချိန်ကာလဖြစ်ပါတယ်။ခကြီးတွေနဲ့ပတ်သက်ရင်လည်းပဲနှောင်နေနေတာတွေတန့်ကြနေတာမျိုးတွေဖြစ်တတ်တယ်လို့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့တိုးချက်ဖို့လုပ်ကိုင်တဲ့အခါမှာလည်းပဲအခက်အခဲလေးတွေအကြေးလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်။တော့မလောပါနဲ့လောမလုံနဲ့ပုံမှန်လေးပဲလုပ်ပါ။ဖြည်းဖြည်းစစ်စစ်လုပ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ဒုလူလင်ဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။ဒီနမိတ်ကြောင့်တနင်္ဂနွေသားသမီးတွေဟာဆွေမျိုးသားချင်းတွေနဲ့ဆွေမျိုးသားချင်းလက်အောက်ငယ်သားဆွေမျိုးသားချင်းတူတူမတွေကိုအကြောင်းပြုပြီးတော့စိတ်အနှောက်အယှက်ဖြစ်ကြလေးတွေတွန်းတွေးရတတ်ပါတယ်။ဒါကိုယ့်ရဲ့လက်အောက်ငယ်သားတွေဆွေမျိုးသားချင်းတူတူမတွေနဲ့ပတ်သက်ပြီးတော့ပြောမရဆိုမရဖြင့်စိတ်အနှောက်အယှက်မဖြစ်ပါနဲ့။ဒါကသဘာဝတရားလို့လက်ခံသင်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုတော့ inno ဖွဲ့လူလင်ဆိုတဲ့နမိတ်ကြပါတယ်။ဖွဲ့လူလင်နမိတ်ကကြတော့ကင်မရာမှာကောင်းတဲ့နမိတ်ပေါ့နော်။ကိုလိုချင်တာရတဲ့နမိတ်။အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့သင်ငယ်ချင်းတွေဟာအကျိုးပေးတတ်ပါတယ်။ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းသင်ငယ်ချင်းတွေဟာကိုယ့်ဘဝမှာတည်ဆောင်လာတဲ့ကံကောင်းခြင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာတော့ပုံကြီးချက်ချပါလေပုံကြီးဆိုတာအေဂျင့်ချင်းကိုညွှန်ပြတာပေါ့နော်အဲ့တော့ကိုယ့်ရဲ့သတင်းကြေးသားသမီးတွေငွေကြေးနဲ့ပတ်သက်ရင်ကံတရာကောင်းတယ်ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေဖို့ရှိတယ်နောက်ကိုယ့်ရဲ့ရင်းနှီးမြှုပ်နှံထားတဲ့ငွေကြေးတွေဟာအဖိတ်အဆင်မရှိဘဲနဲ့ပြန်လည်ပြီးတော့ပေါပေါက်လာဖို့ရှိတယ်တောက်ခဲရေပေါ်ဆိုလိုပဲရစရာကြီးတဲ့ငွေရတတ်တဲ့အချိန်ကလာဖြစ်တယ်သူတို့ကြားကြားအားဖြင့်တော့ကိုယ်ပိုင်ဆိုင်တဲ့ငွေကြေးတွေကအလူအတန်းတွေတည်တည်မမာဆောင်ရွက်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အလူကိစ္စတွေအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ The Star တဲ့ Star ဆိုတာဒူဝင်ကျက်ဖြတ်ကြပါလေ။ဒူဝင်ကျက်ဖြတ်ဖြစ်တဲ့အတွက်ကျမ်းမာရေးစိုးစိုးရွားရွားအညံ့ခိုက်မရှိတတ်ပါဘူး။ရေတွေပါလေတီးတတ်ပါလေဒီဥစ္စာပါနော်။
တင်နာရဲ့နဲ့ပတ်သက်တဲ့ကိစ္စတွေတင်နာနဲ့ပတ်သက်တဲ့ကိစ္စတွေကတော့အနည်းငယ်နှောင့်နှေးပြီးတော့ကြံ့ကြာပြီးတော့မှအောင်မြင်မှုရတတ်တဲ့သင်္ကလာဖြစ်တယ်။ဒါကတော့အခြေအနေရင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ရဲဘော်ရဲဘက်နဲ့တူတဲ့စစ်သူရဲဘော်ရဲဘက်နဲ့တူတဲ့အိမ်တော်ဘက်ကြောင့်စိတ်ညစ်စရာလေးတွေရနေပြီးတော့ကြော်လွှားနိုင်တဲ့သင်္ကလာဖြစ်ပါတယ်။အဲ့တော့ဒီကလာမှာအခြေအနေရင်းနဲ့ပတ်သက်ရင်စိုးစိုးရွားရွားအញ្ញံခိုက်တွေကြီးကြီးမားမားအញ្ញံခိုက်တွေတော့မရှိပါဘူးနော်။အဲ့တော့တင်းငွေသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်တော့အစိမ်းရောင်ပဲညီညွတ်ရောင်ပဲကောင်းပါလေ။ခီတို့တာတွေတန်တဲ့မဲ့တို့တာတွေဝါသနာပါတဲ့တင်းငွေသားသမီးတွေဆိုရင်တော့၄စာ၃စုံ၃စာ၄စုံစတဲ့နံပါတ်တွေရှာပြီးတော့ထူပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်တုပ်ကတ်လူပူတော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြည့်ရောက်ပြီးတော့ပေါင်းကျိုးလိုရာဆန္ဒရရှိတော်တင်ပါဖြစ်ပါတယ်။ပထမဆုံးတင်းနာသားသမီးတွေအတွက်ကြလာတဲ့တေရနမိတ်ကဆွေကလတ်ကိုတဲဆောင်လာတဲ့တန်ကြမနမိတ်ဖြစ်ပါတယ်။ဒါကြောင့်တင်းလာသားသမီးတွေဟာအလောက်ကိုင်းတွေအခွင့်ရေးတွေအခွင့်လန်းတွေကောင်းမွန်တာတွေလိုလိုနေနေရောက်ကြည့်လာတတ်တဲ့သင်္ကလာမျိုးဖြစ်ပါတယ်။အဲ့တော့ဒီတင်းကလိုက်ရှာမဲ့အချိန်မပေါ့ဘူး။ရောက်တော့ရောက်လာတတ်တဲ့သင်္ကလာမျိုးဖြစ်ပါတယ်။ကိုကဘာလိုချင်နေတာလဲ။လိုချင်တဲ့အရာကြီးကိုကြည့်ကိုရောက်ကြည့်လာတတ်ပါတယ်။ကိုကအလောက်ကိုင်းတွေဘာလို့လုံးဝမသိဘူး။အလုံးမရှိတာလဲကြားပြီ။အဲ့ဒီမှာကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းရင်းတွေကိုယ့်ရဲ့သူမျိုးသားချင်းတွေကိုယ့်ညီကိုမောင်နှမတွေဟာတကူတကဖုံးဆက်ပြီးတော့ဘယ်မှာတော့လှုပ်ရှိတယ်ဘယ်မှာလှုပ်သွားလျှောက်ပါသိတာပေါက်ရတတ်တယ်အဲ့လိုမျိုးတော့အပြောခံရတတ်တယ်အဲ့လိုမျိုးရောက်ကြည့်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်နံပါတ်1ကအလုပ်ထဲမှာယာဒူးတို့ချင်းရသာတို့ချင်းနေရာကောင်းရာချင်းတွေကိုမနေ့စောစောတိတိမှာတော့ကိုယ့်ရဲ့တက်လူကြီးဟာဖုံးဆက်ပြီးတော့အာနေရာတို့တိုးသွားပြီ။အာနေနေရာကောင်းကိုရသွားပြီ။အဲ့လိုမျိုးပြောရလောက်တဲ့အခြေအနေတည်တောင်မှအလုပ်ကိုင်းတဲ့ပတ်သက်ကျန်သတာကောင်းပါ။ကိုကအလုပ်မှာလုပ်ငန်းတိုးတက်နေတယ်။ကို့မှာငွေမရှိဘူး။ကို့ငွေခေါ်ပေးတာမျိုးတွေကြုံရတတ်ပါလေ။ကိုကဘာလို့လို့လို့မသိလမ်းပြောင်းနေတယ်။အကိုရဲ့မိတ်ဆွေတွေငွေချင်းတွေကရောပတ်စံလဲယူလိုက်။နော်ဒီလုပ်ငန်းလဲလုပ်အကြံဉာဏ်လဲပေးတယ်ငွေလဲပေးတယ်အဲ့လိုမျိုးအခြေအနေတည်လဲကြုံတတ်ပါလေ။ဒါကြောင့်ကျွန်တော်တို့တင်းလာသားသမီးတွေဟာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့လိုက်ရှာပြရမလိုပါဘူးအိမ်တကားကိုအခွင့်အရေးတွေခွင့်လန်းတွေဖောက်ပြီးတော့ဝင်ရောက်လာနိုင်တဲ့အနေအထားမျိုးရှိပါတယ်။နောက်ကိုအနေနဲ့ဒီချိန်မှာကိုယ့်စီကိုရောက်လာတဲ့အလောက်ကိုင်းတွေအခွင့်အရေးတွေအခွင့်လန်းတွေကိုမျက်စီပြမခံမနဲ့ကြိုးစားအားထုတ်တင်တဲ့အချိန်ကလာဖြစ်ပါတယ်။ညင်းသည်ရဲ့မဲ့နမိတ်ဖြစ်တဲ့အတွက်ခရီးနဲ့ပတ်သက်တဲ့ကံစားတာတွေအထူးကောင်းတယ်လို့အကြံဉာဏ်ပေးတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့အကြက်တဲကြုံခြင်းအကြက်ကဲကြုံခြင်းစိတ်ညစ်စရာတွေကြုံခြင်းဖြစ်တတ်ပါတယ်ဒီတိမှာအမွေကိစ္စတွေပါလေစကားမပြောတင်တဲ့အချိန်ကလာဖြစ်ပါတယ်ဆွေမျိုးသားချင်းနဲ့ညီနိုင်တိုင်ပင်ဖို့မပြုတ်တင်တဲ့အချိန်ကလာဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွင့်နှစ်ပွင့်သွား infinity နမိတ်ပေါ့နော် infinity နမိတ်ကတော့ဒီမှာမှကောင်းပါတယ်ဒါကြောင့်လူမှုရေးနဲ့ပတ်သက်ရင်အတိုက်ခိုက်ကင်းတဲ့လူချစ်လူချင်းများတဲ့ပေါင်းတင်ဆက်ဆံရေးတွေအဆင်ပြေပါလိမ့်ငွေချင်းနဲ့ပတ်သက်ရင်တော့တပည့်ဆိုတာတစ်စေကတ်ကြတာပေါ့နော်တစ်စေကတ်ကအဝေးစားမပါတဲ့နမိတ်ပုံတွေဖြစ်တဲ့အတွက်မပြတော့ပါဘူးနော်အဲ့တော့ငွေချင်းနဲ့ပတ်သက်ရင်အထူးပြောချင်တာတော့ငွေလိန်ခံရတတ်ပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းတွေကြုံတွေ့ရတတ်တယ်ပူပန်ရခြင်းတွေကြုံတွေ့ရတတ်တယ်သောကရောက်တာအဓိကလူလိန်လူညာတွေဟာကိုယ်အစီအာပိုင်းတိုင်းတဲ့ငွေကြေးတွေကိုနီးလန်းပေါင်းစုံနဲ့လိန်ညာသွားတာမျိုးတွေကြုံရတတ်တဲ့အတွက်ပတ်သက်ချီးတာငါရာအာမကန္နာမလုတ်တင်နေပါဘူး။နောက်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လုံးဝမလုတ်တင်နေပါဘူး။နော်အဲ့ဒါလေးတွေရတိုင်းသာတင်တဲ့အချိန်ကလာဖြစ်ပါတယ်။လောင်းကစားလုံးမဆိုရင်သုံးချုံချက်။သစိုးတို့တောက်ကန်သုံးပြလုတ်ကိုင်းတဲ့အတွက်သုံးချုံမှုတွေများတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကိုယ့်ရဲ့ကျမ်းမာရေးဒီလောက်မညံ့ပါဘူး။ကိုယ့်ရဲ့ခင်မင်းရတဲ့မိတ်ဆွေတွေကိုချစ်ခင်ရတဲ့ဆွေမျိုးသားချင်းတွေရဲ့ကျမ်းမာရေးကိစ္စတွေကိုလိုက်ပြီးတော့ပို့ဆောင်ပေးရတာမျိုးတွေကြုံရတတ်ပါတယ်။တင်နာရည်နဲ့ပတ်သက်တဲ့ကိစ္စ၊တင်နာနဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့ဒုံငါးချောင်းနမိတ်သာသူ့ပေါင်းကြီးညာအောင်ချောင်းပြ၊ကိုယ့်ရဲ့မိတ်ဆွေတွေ၊ကိုယ့်ရဲ့ပေါင်းသင်းတွေကိုချစ်ရတဲ့သူငယ်ချင်းတွေနဲ့ဒီတကွာသူ့ပေါင်းပြီးတော့ကြိုးစားအားထုတ်တဲ့တင်နာရည်ကိစ္စတွေဟာအောင်မြင်လာဖို့ရှိပါတယ်။အခြေအနေတော်ရည်နဲ့ပတ်သက်ရင်ကောင်းပါတယ်။သို့တော်ကိုကမကောင်းထင်နေတတ်ပါ။ကိုချစ်သူကကိုယ့်ကိုအင်ပတန်မှချစ်ပါတယ်။ဒါပေမဲ့ကိုကမချစ်ဘူးလို့ထင်နေတတ်ပါလေ။အဓိကတော့တန်တရားကြောင့်စိတ်မောလူမောစိတ်ပင်ပန်းလူပင်ပန်းဖြစ်တတ်ပါတယ်။တန်တရားမထားပါနဲ့။က
ကိုယ့်ချစ်သူကိုတန်တရားမထားနဲ့ကိုယ့်ရဲ့ပါတနာကိုတန်တရားမထားပါနဲ့ယုံကြည်မှုထားလိုက်ရင်ပို့ပြီးတော့အခြေအနေအရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအေးချမ်းသာရပြီးတော့အဆင်ပြေသွားနိုင်တဲ့တန်တရားမျိုးရှိပါမယ်နော်အဲ့တော့ဒင်းလာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်ကျွန်တော်တို့အနဲ့ရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်။အဲ့တော့ထီတို့လာတွေကံသမဲတို့လာတွေဝါသနာပါတဲ့ဒင်းလာသားသမီးတွေဆိုရင်ခွန်စားနှစ်စုံတို့နှစ်စားခွန်စုံတို့အဲ့လိုမျိုးတွေထိုးပြီးတော့ထိုးပါ။အဲ့တော့မြတ်စွာဘုရားကိုနွားတို့တစ်ခွက်ပေါ့နော်ကန့်လူကူသွားပြီးတော့ဆူတောင်းပါ။အញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးတရားခံနာရရှိသွားပြီးမျိုးဖြစ်ပါလေ။အဲ့ကျွန်တော်ကတော့ဒီအချိန်မှာကျွန်တော်အိမ်ယာကိုဆုံးခွာပြီးတော့တော့တောင်တွေလူသူမင်းကြီးနဲ့တော့တောင်တွေကိုဆက်လဲပြီးတော့အဋိဋ္ဌံသီလဲ့လဲနေတဲ့အချိန်အဋိဋ္ဌံဝင်နေတဲ့အချိန်ဖြစ်ပါတယ်။ကျွန်တော်မိတ်ဆွေတွေအားလုံးကိုယ်ကျမ်းမာခြင်းသိတ်ကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့လိုရာသန္တာလိုရင်သန္တာတစ်လုံးတစ်ပါးရည်ရရှိနိုင်ကြပါစေ။ကျန်တဲ့အောင်တို့ဆောင်းနေကြကြပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်နေနဲ့ပြသပေးနေပါမယ်။အင်္ဂါသာသမီးမိတ်ဆွေများတွေတဲရောနမိတ်ဖတ်ကြပြီးမှဖြစ်ပါတယ်။အင်္ဂါသာသမီးမိတ်ဆွေများဤကျမ်းမာရေးစီးပွားရေးလူမျိုးငွေတေးအလောက်ကိုင်းပါနော်သစ္စာရေရာအတွက်တေရောက9ချက်နမိတ်ဖတ်ပေးပါမယ်နံပါတ်1ကအင်္ဂါသာသမီးတွေရဲ့ကံကတာအင်္ဂါသာသမီးတွေရဲ့ကံကတာကတော့ကိန်းစွာဘယင်နမိတ်ကြပါလေဘယင်နမိတ်ဆိုဒင်္ဂါပြားတို့ဤဘယင်ပါနော်ဒင်္ဂါပြားဆိုတော့ကျွန်တော်တေရောနမိတ်မှာဆိုရင်တော့အောင်မြင်ခြင်းတွေကိုညွှန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အင်္ဂါမှာစီးတဲ့ဥစ္စာရှိခြင်းဩဇာတိတ်ကမကြီးမားတဲ့ဘယင်တစ်ပါးကခက်ခက်ညာညာကြီးထိုင်ပြီးတော့ဆုံးဖြတ်ချက်ချနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့အင်္ဂါသာသမီးတွေကဒီကလာမှာစီးပွားရေးနဲ့ပတ်သက်တဲ့ကံစားတာတွေအလောက်ကိုင်းနဲ့ပတ်သက်တဲ့ကံစားတာတွေအင်မတန်မှကောင်းပါတယ်။အဲကိုကြီးရွေးထားတဲ့ကိစ္စတွေကိုကြီးမှန်းထားတဲ့ကိစ္စတွေဟာလွယ်လွယ်ကူကူနဲ့ပြည့်မြောက်နိုင်တဲ့ကံစားတာမျိုးရှိပါတယ်။မိသားစုထဲမှာကိုယ့်ရဲ့အလုပ်ထဲမှာအင်မတန်မှယာတူးကြီးတဲ့ဩဇာတိတ်ကမကြီးမားတဲ့သူတူရဲ့ကိုကြီးပံဖို့ဖေးမှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲတော့ကိုပိုင်လုပ်ငန်းလုပ်နေတဲ့လူတွေဟာကိုပိုင်စီးပွားရေးလုပ်ငန်းတွေကိုတိုးချက်မဲ့ဆိုရင်လွယ်လွယ်ကူကူနဲ့တိုးချက်လုပ်ကင်နိုင်တဲ့အခြေအနေမျိုးရှိပါတယ်။အဲတော့ယာဒူးတိုးဖို့အတွက်ကြိုးစားနေတဲ့သူဆိုရင်လည်းဒီကာလမှာယာဒူးတိုးခြင်းဟာကိုယ့်အတွက်အင်မတန်မှစိတ်တိုင်းကြဖြစ်စရာရှိပါတယ်။အဲတော့ယာဒူးတိုးမယ်သို့သောအပြောင်းအလဲမရှိလက်ရှိဌာနမှာပဲယာဒူးတိုးသွားတတ်တာပေါ့နော်။အဲ့တချို့ကယာဒုတော့တိုးတယ်ပြောင်းရွှေ့လိုက်ရတချို့ကယာဒုတော့တိုးတယ်တနေရာကိုရောက်သွားတယ်အဲ့လိုမျိုးမဟုတ်ပါဘူးယာဒုလည်းတိုးတယ်လက်ရှိနေရာမှာလည်းဆက်လက်ပြီးတော့တာဝန်ထမ်းဆောင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီကာလမှာသူကအလောက်အကိုင်းနေစီးပွားရေးတွေမှာတိုးတက်ရုံမျှမကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လည်းအင်မတန်မှကန့်ကောင်းတယ်ပေါ့နော်ငွေကြေးကန့်တာကောင်းတယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းဆိုတော့တိုးလဲတိုးတက်မယ်အောင်လဲအောင်မြင်မယ်ငွေကြေးနဲ့ပတ်သက်ရင်လည်းပဲပေါပေါများများကြွယ်ကြွယ်ဝဝဖြစ်နိုင်တဲ့ကံစားတာမျိုးရှိပါတယ်အဲ့တော့ဥစ္စာဘောရုပ်ချောဆိုသလိုပဲဥစ္စာလည်းပေါ်မယ်အကြံတီတွေလည်းအောင်မြင်မဲ့အချိန်ကာလဖြစ်တယ်အဲ့တော့ဒီကာလမှာကျွန်တော်တို့အင်္ဂါသားသမီးတွေဟာမိမိတို့ရဲ့အလုပ်အကိုင်းတွေအတွက်မိမိတို့ရဲ့အကြံတီတွေအတွက်မိမိတို့ရဲ့စိတ်ကူးတွေအတွက်ကိုယ့်ရဲ့ရည်ရွယ်ချက်ကြီးမားချက်တွေအတွက်သုံးဖြတ်ချက်ချမှတ်တဲ့အခါမှာအကြီးအကဲတွေနဲ့တိုင်ပင်ပြီးတော့လှုပ်တာလို့ဆွေမျိုးသားချင်းအကြီးအကဲတွေနဲ့တိုင်ပင်ပြီးတော့လှုပ်ရင်ပို့ပြီးတော့အဆင်ပြေခြင်းအောင်မြင်ခြင်းတွေရတတ်ပါတယ်နော်။အော်ဆွေမျိုးသားချင်းနဲ့ပတ်သက်တာကတော့မော်ဆရာဆိုတဲ့ကတ်ကြတယ်မော်ဝိတ်သာဆိုတဲ့ကတ်ကြတယ်ပေါ့နော်။ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာဘာသာရေးလိုက်စားတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေပေါ့။အဲ့ဒီပုဂ္ဂိုလ်တွေရဲ့ကုညီပံ့ပိုးပေးမှုရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်ကွဲကွာနေတဲ့မိတ်ဆွေတွေကွဲကွာနေတဲ့အပေါင်းအသင်းတွေသင်ငယ်ချင်းတွေနဲ့ရုပ်တရေမမျော်လင့်မဲ့နဲ့ပြန်လည်ဆုံးကြည့်ရတာမျိုးတွေကြုံရတတ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တော့ဒုတ်ချောင်းတွေပြန်တန်းလာတဲ့နမိတ်ဖြစ်တယ်။ဒါကြောင့်မလို့ဆုံးရှုံးတဲ့ငွေတွေပြန်ဝင်လာတတ်တယ်၊နစ်မြုပ်နေတဲ့ငွေတွေပြန်ပေါ်လာတတ်တယ်။အကြောင်းမျိုးမျိုးနဲ့ကိုယ့်ကြည့်ရနေပြီးတော့ထွက်ခွာနေတဲ့ငွေတွေပေါ့နော်။ကိုယ့်ကြည့်ကိုအလိုလိုနည်းနဲ့ပြန်လည်ရောက်ကြည့်လာတာမျိုးတွေဖြစ်တတ်တယ်။အဲတော့ငွေကြေးနဲ့ပတ်သက်တဲ့ကံတာဆိုရင်တော့တော်တော်ကြီးကောင်းတယ်လို့တော့ပြောရတာဖြစ်ပါတယ်။ဒီနမိတ်အရာဆိုရင်တော်တော်ကောင်းတယ်အကောငွေကြေးနဲ့ပတ်သက်ပြီးတော့မျောလင့်ထားတဲ့ငွေတွေရှိတယ်ဆိုရင်လည်းအခက်အခဲမရှိဘဲနဲ့ထင်းကွက်ကြံ့ကြာခြင်းမရှိဘဲနဲ့ဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်စိုးစိုးရွားရွားအညံ့ခိုက်တွေကြီးကြီးမားမားအညံ့ခိုက်တွေမရှိပါဘူး။ပညာရေးနဲ့ပတ်သက်ရင်တော့အောင်မြင်ခြင်းထွန်းလင်းတောက်ပါခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။
แกเองก็ได้ไม่ได้เชื่อในวันนี้พัฒนาไม่การหรอกท้าไปยังไงไม่รู้นะท้าไปยังไงเราจะเจ็บเจ็บชะตาเราเองน้องเวกันสิลาดเราเองน้องเวกันเวกันเราไม่เชื่อเจ้าหนูเวกว่าตัวไหนเนี่ยนี่ทำอยู่สิลาตัวเองเดี๋ยวเนี่ยเดี๋ยวเวกตัวไม่นี่ท่าเราไม่เชื่อทำไมเดี๋ยวเนี่ยเดี๋ยวก็ยันเชื่อใจเลยจ้าเนี่ยจะเจ็บชะนี่ท่าเดียยันเชื่อนี่ท่าเดียไม่ได้ตัวเชื่อนี่ท่าเดียอันนี้มีบ้าบาปเจ็ดเดียงามีบ้าบาปเจ็ดเดียสักการีว่
jam tu bijo. Kue pada nane jalan mah, segamnya aja ni, jamsi aja ni, jodoh ya cepat. Ro gangguan ro jenaru, ingat dat biri dua di kala masuk ino. Biba jika kita, swimyo dajen jika kita ni perde bijo. Enam ye mah, cie mah, dia ni dia, ni nai naro, time naro, kalau muri, mampu lo ke mau, jodoh. Enam kue gay ni vali, lama mesti bau. Dia ni dia, week wadame, janda ramu mesti bau, na. เราเองอาดัตมีเรื่อยๆจูบีเรื่อยๆงองดีเรื่อยๆว่ายองเลสหรอว่ายองเนี่ยจะยองเนี่ยเข้ามาเลยที่ดูอะไรกันแต่ไม่ดูอะไรวัดหน้าบาร์เลยเองอาดัตมีเรื่อยๆงาจะชาวโซชาวซางาสงสารเลยที่นี่ไปกูจับจอดชัวร์ยาตัวพี่จิ้งกุลอมยาจิโอเป้าสีกัลลูบูตัวพี่จอดสุดดาวมาบ้านะเป้าสีเป็นนั่งลงที่จะยาวอะไรก็ยังไม่เข้าเนี่ยกันซาดามาเข้าเนี่ยยังใครดีจะจับจอดเข้าจูดูยาสันนะยาชิตัวที่มาสุดปาร์เลย บ่รู้ดาดมีเรื่องการดานเนี่ยเราแข่งกับเจ้าอะไรตอนนี้ครับกินก็ไปเองเรื่องนี้ใช่ไหมเราควบเองก็ตู้เย็บออกมาบ่เนาะที่มาชีนี่เลยเลเวลมาตรงไหนอยู่กรีซเวนอะไรเลเวลมาตรงนี้เนาะควบลาดลงการดานเลเวลมาตัวเราใจหนังการดานเลยเนาะเราเดี๋ยวจะเอาเงินจากอะไรก็ที่เดี๋ยวจะชีเจนเนาะเจ้าหนี้เรื่องเอาเงินเจนแล้วย้อนย้อนยาเย็บเจนแล้วก็ว่า จันรู้ตัวบารู้พอจะอาณาเป็นไหนเนี่ยไม่เป็นไหนเนี่ยสิงคลาสเซปาร์เรามันเราบริวดาร์มีเรียดีกาลาเอแกนจะมาสมมุติอย่างตัวเองเอเบรมาแกนกองนี่เด็กสิงคลาสเซปาร์เรแต่เราเอาไงเนี่ยอาจารย์ที่เด็กสกุลเรียจีเวชเด็กที่มันจะเด็กอาการเด็กพอเด็กเนี่ยสิงคลาสเซปาร์เราเยี่ยงแค่ยี่เนี่ยประเดี๋ยวจะชุดจ้าจ้าจูบีจ้าเด็กแกนกองจ้าเด็กอมยันจ้าเด็กสิงคลาสเซปาร์ เออจำได้ไหมคือบริษัทมีเดียมาเต็มหมดอะไรไปเอ้ยยังจูบไปได้ป่ะนะเต็มหมดอะไรสามีเว็บเชื่อว่าจูดานี่เด้อบริษัทมีเดียจีนที่ใช่ไหมอาจจะเดียวเราเดินเนี่ยเชิงกันแล้วใช่ป่ะนะเราเยี่ยงกี่เนี่ยประเดี๋ยวจูบไปได้ไหมนะเราดีใจไหมที่ว่าลงงานนี้กูว่าที่ว่าลงงานนี้ลงงานนี้ได้ดูดีเนี่ยลงงานนี้เนี่ยจูดได้ป่ะนะเราคอมมิวนิสต์ เว้นแล้วสัตว์ที่เป็นโลกอันนี้เลยโหรู้ตัวมีเรื่องเลยยาดูดูระน่าจะดูระนี่ก็ยังยาลังกุลีจงตุยอาจจะเดี๋ยวตุ้มยาวอ่ะยี่จีเรกิจจ้างสูตรยาชีดาแบบเช่นเดียวตัวพี่ดอกเบี้ยวสูงมากิจจาริชีเอส่วนเนี่ยเยี่ยดอกเบี้ยวนะเยี่ยดอกเบี้ยวตัวนั้นไม่ก้าวใจเนี่ยใครน่าจะมีเช่นเดียวตัวเบี้ยวทำไมอ่ะตัวทำไมอ่ะอ้อมยันจะเดี๋ยวถึงกันละใช่ป่ะเดี๋ยวเอาไปบ้างกันนี่พี่ดอกแกงกางเจนใส่แค่ไหนอาจจะอ้อมยัน
तो मेरे दाने ने बदले ने मैं मचा रहा तू अच्छे भी नहीं हो तू एंटू नहीं रहने में तो ना अरे दिकाला माँ तो मेरे दाने ने रे माँ को आ नेरा हम जाओ भैया मैं की जारी पोगा कर को आ लूंगे तो इन्हें बे को ए अलग गाने को ए जान्दी रे को ऐसे गुरे हो अकाउंटे पोगो जो है को ए ऐसे जरा तो मेरे दाने ने यार लाया भी जो को नेरा हम जाओ भैया मुझे चौमा टपा ना दुमुए ने बदले गाना रामा जा रो ने अदाई कर ले रे नाव चेक ले रे चौंडा दे दिका अमुहाओं नो चतना हाओं नो यह हाओं नो पबाव दे सिंगला पाले मुझे ने बदले नो फबलारे आने भी जो ये रे प्याजा नी रहने में इच्छते ए जाने ने हो न्यों जा रे कंजवान में इच्छते तो मुझे ने बदले से मिने ने से दोगा में आओ ने से मबू ने कटोई हो कंजमा काओ ने ना चमाई चमाई ने बदले से यथा का जा रहे ये यथा तरीका वो ऐसी चीज नहीं बाकी चेता नाम है ना कारे मम्मी मैंने अते अंडे रो मची हु मम्मी वाले मैंने कारे पोमी डारे चाइमी डारे टाइगरे पोमी चाइमी डारे ना मिले रो बालू बनो आराम जुरे पोमी चाइमी डाम जुरे चेता अरो ठीक है क्या या भी रो से उन दिगने या चेते सिंगला में चेता पारे तेनाई ने बदले भी रो को जीवे धारे कोई जीव जड़े कोई जीवन जड़े
နိုင်ငံ ညာနဲ့ ပတ်သက်တဲ့ ကိစ္စတွေမှာ ထထူးကြကြ အောင်မြင်မဲ့ ကံစားတာမျိုးရှိတယ် ကဲ အခြေအနေနဲ့ ပတ်သက်ရင်တော့ မြင်တဲ့အတိုင်းပဲ မိသားစု ဆိုတဲ့ ကံကြမ္မာနမိတ်ကြတော့ အပြစ်ပြောစရာ ဘာမှမရှိရတော့ ကံစားတာ ကောင်းပါ အဲ့တော့ လူငယ်တွေဆိုရင်လည်းပဲ အိမ်တော်ရေးကိစ္စ စိတ်ဆက်ကြောင်းလန်းကိစ္စ မင်္ဂလာကိစ္စတွေ ထထူးကြကြ အဆင်ပြေခြင်း ကံကောင်းခြင်းတွေဖြစ်မယ် အိမ်တော်တွေဆိုရင်လည်းပဲ ကိုလိုချင်တဲ့ စီးပွားရေးမျိုးဖြစ်မယ် သာသမီရင်သွေးရတနာတွေထွန်ကားတတ်တယ်နော်အိုးအိမ်တွေအတိုင်းကင်းတွေပိုင်ဆိုင်ခွင့်ရတတ်တယ်အိမ်တကျန်တွေဝယ်နိုင်တဲ့အဆင့်တွေဖြစ်တတ်တယ်သာသမီအကျိုးပေးတဲ့သာသမီတွေထွန်ကားတတ်တဲ့အချိန်ကာလမျိုးဖြစ်ပါအဲ့တော့အင်မတန်မှာအေးချမ်းတယ်တာယာတယ်စိတ်ချမ်းသာစရာကောင်းတယ်အိမ်တော်ရေးမျိုးဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဘုရားသာသမီတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင
ဘောရုဒသမီးတွေဆိုရင်60ကနေ့အောင်60ဆချောက်သုံးစားတဲ့နံပါတ်တွေကိုရှားပြီးတော့ထူပါ။ရသော်ပြောခြင်းကိုတော့မြတ်ကြီးတို့တခြားတပကံကလူပူတော်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလူရဆန္ဒရရှိသွားဒီမှာဖြစ်ပါတယ်။ကျော်သာပရိသသမီးမိတ်ဆွေများအားလုံးမင်္ဂလာပါ။ကျော်သာပရိသသမီးမိတ်ဆွေများအား အဲ့တော့ရဲ့သာသမီးမိတ်ဆွေများအားလုံးမင်္ဂလာပါ။ကျော်သာပရိသသမီးမိတ်ဆွေများအား။အဲ့တော့ရဲ့ကျမ်းမှာဒီကွယ်လူမျိုးပေါ့နော်။လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့တဲတော့ကခုနှစ်ချက်ဆက်ပြီးတော့ကနမိတ်ဖတ်ပြီးမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကျော်သာပရိသသမီးတွေရဲ့ကံစာတာမှာခွဲပလားရှစ်လုံးဆိုတဲ့နမိတ်ကြပါတယ်။ခွဲပလားရှစ်လုံးဆိုတာကဒီခွဲပလားတွေကိုလူတယောက်ကကြောခိုင်
ကစွန့်ခွာနေတယ်ကြောခိုင်းနေတယ်နမိတ်ဖြစ်ပါတယ်အဲကြာလာပရိသတ်သမီးတွေအားတဲ့ဒီကာလမှာအလုတ်ကိုစိတ်မဝင်စားသလိုဖြစ်နေတတ်ပါအလုတ်ကိုစိတ်ကုန်နေတာတို့အလုံးနဲ့ပတ်သက်ပြီးတော့ညင်းငွေ့နေတာမျိုးတွေဖြစ်တတ်ပါအာရွှေတွေထွက်ရင်ထွက်နေပါစေလေကွာငါမလုတ်ချင်တော့အပ္ပဇံ3100မဟုတ်ကွာ3100ရလဲငါမလုတ်ချင်တော့အဲ့လိုမျိုးစိတ်ထဲမှာတဲ့အဲ့လိုမျိုးခံစားချက်တွေအလိုလိုနည်းနည်းဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာကြာသာပရိသတ်သမီးမိတ်ဆွေတွေဟာစိတ်ပင်ပန်းနဲ့တန်နေရတတ်ပါတယ်။အလုပ်တွေကတော့ပုံမှန်တိုင်းသွားမယ်ပေါ့နော်။လက်ရှိကိုလုံနေတဲ့လူတွေကတော့အခက်အခဲမရှိဘူး။ဝင်စရာကြီးတဲ့ငွေတွေဆက်ဝင်နေမယ်။အဆင်ပြေစရာကြီးတာတွေကတော့ဆက်ပြီးတော့အဆင်ပြေနေမယ်။အဖက်ဘက်ကနေပြီးတော့ခွင့်ရတွေခွင့်လန်းတွေဖြစ်မြောက်နေမယ်။ပြဿနာကအဲ့ဒီအလုတ်ကိုကိုကစိတ်ကုန်နေတာမျိုးဖြစ်တတ်တယ်ပေါ့နော်အလုတ်တွေကိုညင်းငွေ့နေတာမျိုးတွေဖြစ်တတ်တယ်အလုတ်ကိုစိတ်မပါသလိုဖြစ်နေတာမျိုးတွေဖြစ်တတ်တယ်ဒါမှမဟုတ်ကြာသာပရိသတ်သမီးတွေကဒီကာလမှာအလုတ်ကိုကြောခိုင်းနေရနေပြီးတော့အလုတ်ဘက်ကိုပြန်ပြီးတော့မျက်နှာမူလိုက်တာအကောင်းဆုံးလို့အတန်တန်ပေးတယ်ဒါခါလေကျွန်တော်တို့ဘုရားမှာဒီလိုမျိုးစိတ်ကုန်တာတို့ဒီလိုမျိုးညင်းငွေ့တာတို့လုံလုံနေနေကိုစိတ်မပါတာတို့ဒါမျိုးတွေဖြစ်တတ်ပါတယ်မဖြစ်ဘူးမဟုတ်ဖြစ်တတ်ပါတယ်ဖြစ်ပေမဲ့လည်းပဲကျွန်တော်တို့အလုတ်ကအလုတ်ပါပဲ emotion မဟုတ်ပါဘူးအဲ့တော့ emotion နောက်ကိုမလိုက်ပါနဲ့နော် emotion နောက်ကိုမလိုက်နဲ့အဲအလုတ်အတွက်ကျွန်တော်တို့ပြန်ပြီးတော့တိဆောက်တဲ့အချိန်ကလာဖြစ်ပါတယ်နောက်တရားဓမ္မကိုလေ့လာနေတဲ့သူတွေတရားဓမ္မကိုလိုက်စားနေတဲ့သူတွေဘာသာရေးနဲ့ပတ်သက်တဲ့သူတွေအတွက်ဆိုရင်တော့ဒီအချိန်ကာလဟာအင်္ဂမကောင်းတဲ့နမိတ်လို့ပြောမှာဖြစ်ပါတယ်အဲ့တော့အိမ်ရောစွန့်နာတို့နော်စည်းတဲ့ဥစ္စာကိုစွန့်တာတို့အလုတ်ကိုစွန့်ခွာတာတို့စွန့်ခွာပြီးတဲ့အခါကျတော့ကျွန်တော်တို့ဆက်လက်ပြီးတော့ကိုလုံးစရာကြီးတဲ့အလုတ်တွေအဋိဋ္ဌံခကြီးတွေသွားနိုင်တာတို့အဲ့လိုမျိုးနမိတ်ရှိပါတယ်အဲ့တော့အလုတ်အကင်တွေစီးပွားရေးတွေလုပ်ငန်းတွေလုပ်နေတဲ့လူတွေဆိုရင်တော့ emotion တော့ကိုမလိုက်နဲ့နော်အဲ့ကိုအလုတ်တွေကိုပြန်ပြီးတော့စနစ်တကျလုပ်ကင်စူးစမ်းအထုတ်တဲ့အချိန်ကလာဖြစ်ပါတယ်အလုတ်တွေကတော့ဒီတက်မကပို့ပြီးတော့ကောင်းမွန်လာဖို့ရှိတယ်တိုးတက်လာဖို့ရှိတယ်အောင်မြင်လာဖို့ရှိတယ်အဆင်ပြေလာဖို့ရှိပါဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့ပူပန်ရခြင်းစိတ်ညစ်ရခြင်းတွေကြုံရတတ်တယ်ဆွေမျိုးသားချင်းတွေထဲမှာနာရေးတွေပါတွေပေါ်တတ်တယ်နောက်လူမှုရေးနဲ့ပတ်သက်ရင်တော့အင်မတန်ကောင်းပါတယ်ရုံချောချောသဘောကောင်းကောင်းဩဇာအာဏာရှိတဲ့အမျိုးသမီးတစ်ယောက်ရဲ့ကိုညီပံ့ပိုးပေးမှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်တော့အသက်နှလုံးမှာဓာတ်ဆိုင်တဲ့နမိတ်ဆိုတော့မကောင်းပါဘူးဆိုင်ရစရာတွေကြုံရတတ်ပါတယ်အဖြက်အမှောင့်တွေကြုံရတတ်ပါတယ်ငွေလိန်ခံရတာတွေပါတယ်ကြုံရတတ်ပါဒါကြောင့်မလို့ပတ်စံချီတာငှတာအာမခံတာတွေလုံးဝမလုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်လောင်းကစားနဲ့ပတ်သက်ပြီးတော့ရှုံးပေါ်နေတဲ့ဆိုရင်ရက်ထားတင်တဲ့အချိန်ကာလဖြစ်ပါတယ်
Wajahnya pada rekan orang aro, tetapi susu juga yang kami siapau, sehingga pada biro, orang abg itu, ingwe naro, seiko naro, orang muli itu, terikat kemas. Tiada yang pada rekan dah, tiada yang pada rekan dari mana, awamnya rekan orang muli siapale, ingwe, acehnya yang pada rekan, inoi yang pada rekan, nampai macam aro, anak ujinnya seja, acehnya inoi mana, semasa cerita, aro acehnya muda ada aro, anak ingwe mau bau, dia gua dia acehnya nunggu bau. Kalau ngadu bawa dah impi ame, ayah ayah ma, ngadu bawa dah, sienda ame, ngadu re ada ari puna, ngadu re memari ne, setiap gua dia cokai me, lembu me, cele me, soye, aje inau ina pada re kita ari ma, asem aje cipta pare, jamlu inau dere, cedu re soye, no dia ne dia lembu bu, dia gua dia anai ubu maju zave ne, cece me dah dia ari ne, sele sienda ne, cuda atuh te ne, cingalah cipale. จ้าดาวเรียดดาวมีมีอะไรด้วยจูบีเรกันงงดีเรียอย่างอันนี้อย่างเนี้ยอันนี้อย่างเนี้ยเข้ามาเลยที่ดูอะไรกันได้ไม่ดูอะไรวัฒนาบาร์เลยจ้าดาวเรียดดาวมีเรื่องตัวเองเจ้าสาวตัวหน้าสองตัวหน้าสาวเจ้าสองสาวเลยนับไปเดียวชาบิดอทูบ้าเนี่ยสาวเจ้าจิงกรอมเนี่ยจิ๋วองดีใจคนนั้นใส่กัลลูปุ๊ดอวิจารสุดามาอันยังใครเดียวชาบิดอเขาจะลุยอาเซน่ายาจิตวัดมาเจ็บปาร์เลยเอาจ้าดาวมีมีอะไรมิงลาวะนะเอาจ้าดาวมีเรียอินอินสิบวัย เจ้าจะดัดมีมีมิงลาวะนะเจ้าจะดัดมีเรียอินอินสิบวัยลุมวยงวยเจลุงแอนสาวนารีตัวปะนะตุกัดเจ็บเวนเจรอนนั่นไม่กูเจรอกะคนนั้นเชียนเน่นั่นไม่พับปีบามะเอาประมาณตรงเจ้าจะดัดมีเรียด้วยเจ้าละเนี่ยเจรอนนั่นไม่กาเตฟูสอายุกะเจ้าละนะอายุกะเชี่ยวเจนารูชิดแล้วนั่นไม่เหมือนตัวเองเจ้าเที่ยวยาวตาบุษีบาร์เลยแต่เมื่ออายุว่า ตรีมิถาวปนะอายุว่าเก้าอยู่หม้อพี่จ๊อเก้าอยู่จีนเรนไม่เจ็บปะเลยน้าอายุว่าปะเข้ามาอัตโตดีแทนอะไรไม่เจ็บปะเลยเอาคุยด้วยกันว่าตัวเบน่ามาชินเลยแล้วเต้าจะดัดมีเรื่อยจ้าละเต้าเรนไม่กาอายุแก่เจ็บปะอายุแก่แก่ที่เบี้ยจ้าหรอแต่สุดท้ายแต่สาวแก่เลวๆเจ้าเท้าเจ้าจ้าเจ็บปะที่ใช่ไหม เขาจะดัดมีเดียก็เป็นวันนี้มาชีเร่ก็ประมาณเก้าโมงเนี่ยใส่ชีเร่เก้าโมงเนี่ยเสร็จน่ะชีเร่ดูเรียอัตเตอร์ยามีดอนั่นเองน้าท้องเต้นเนี่ยเช่นเช่นปะก็เป็นน่ะมาก็ว่าฉันรู้ยามาสกาลูกบ่ก็มีอาชีพก็มีอาบ่นะก็มีอาชีพก็มีอาบ่แล้วเดี๋ยวเราก็มาในเราคือตรีมิถามีตัวเช่นนี้จะไป กูเอ๋ส่งเจ้าจะได้มาในเราโกกุรายตรีมิถามีตัวเช่นนี้ป่ะน้าไลฟ์สไตล์กูอยู่เฉยๆเลยเพราะว่าเรื่องมาในเราไม่รู้สิบ่แต่เมื่อเรื่องมาเรื่องโกกุรายอ่ะตรีมิถามีตัวเช่นนี้ป่ะอันนี้มากูเอ๋มีบารีอ่ะกูเบียวเลยกูเอ๋บางทีไม่ถูกถึงเงี้ยเนี่ยกูเบียวเลยกูเอ๋เสียดมาเรื่องโกกุรายเบียวเลยกูเอ๋เทลูจีเรื่องโกกุรายเบียวเลยว่าอายุก็เกิดแต่ว่าน้ำท่ามา น้ำท่าของเราไม่จ้าเกี่ยมาเจ้าเที่ยวเมื่อจ้าเกี่ยมาดูข่าวเราต่อมาเวทเราก็เอ๋ไม่ตุยรีบ้องนี่ถึงเงี้ยจริงเนี่ยตีเดี๋ยวนะตีเดี๋ยวขัดเราก็ก้มมือเนี่ยจันยันปีเร่แล้วเราจะดัดมีเดียวจันยันปีเจน่ารอดีเจมาคิดอะไรนี่ยังไงบ้างก็เอ๋ก็ชูรูลาร์เรื่องรูดีพี่เราเรื่องเขาคิดอะไรนั่นท่ามาถ้าสุดท้ายเราว่าไม่รูดีส่วนขนาดเลยยัดอะไรบ้าง นั่นคือว่าเมื่อก่อนเราสวยแล้วนี่เลยอย่าเลยเชี่ยคิดอะไรกันนะเจ้าเลยสิ่งที่ต้องทำบ้างก็มาในเรื่องส่วนเช่นยันนี่เลยบ้างน้ำมาส่งไหนน้ำมาเชื่อแต่ไม่ดูบ้างเนาะน้ำมาส่งไหนเนาะเชื่อแต่ไม่ดูบ้างเนาะพยายามจะเชื่อแต่ดูอะไรเนี่ยเจ้าเท้าเจ้าจ่าตัวไหนเนี่ยการจะมันไม่มีเชื่อป่ะเราสิว่าเนี่ยปฏิรารีลงงานเนี่ยปฏิรารีเจ้าที่เดียวยังอีโต้เชื่อบ่ยังอีจะนำมาสอบบ้างเนาะเราต้องมาลงบ้างเนี่ย ขณะนี้ยังเลี้ยงวิจารณ์สิ่งเดียบ้างยังเลี้ยงวิจารณ์ตรงเดียบ้างวิจารณ์มามันกันกันส่งเจ้าไหนเนี่ยเราดีใจมากกว่าไม่เคยเรียนบ้างในตั้งแต่จีนเนี่ยใจไม่มีดอกลูกดาวกางตรงเฉพาะเลยนะเอาส่วนเมื่อตอนจีนเนี่ยประเทศเนี่ยไม่กันจะร้องกางมาเนี่ยเจ้าเป็นเลี้ยงเป็นไม่จ่าเลยมีตาดูกันนะส่วนเมื่อตอนจีนเนี่ยประเทศวิจารณ์เสียงดาวเจ้าเชียงเมื่อกันตารางมือชีเร่ลุ่มวยเนี่ยประเทศวิจารณ์ผู้บังสังอยู่เชียงเพียงกางมีเดียจูจี
ဒီလိုမျိုးဖြစ်တဲ့အခါကျတော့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 ဒီလို
အချိန်ကာလဖြစ်ပါတယ်။သူများအာမသွားခံမပေးပါနဲ့ဒုက္ခရောက်တတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့မျက်စိယောဂါတွေပါလေသတိထားပါ။မျက်စိမျက်မှန်ပြတရတတ်ပါလေ။ပညာရေးနဲ့ပတ်သက်ပြီးတော့ရုပ်တရက်မမျှော်လင့်မဲ့နဲ့မကောင်းဘောနော်။ပညာရေးကိစ္စစာမွေးကိစ္စတွေမှာကြာရှုံးသွားတာမျိုးတွေဖြစ်တတ်ပါတယ်။သတိထားပါအခြေအနေအနေနဲ့ပတ်သက်ရင်တော့ the sense ကနေမင်းကကြတာပေါ့နော်နေမင်းသားတော်တဲ့နမိတ်ကြပါတယ်နေမင်းသားတော်နမိတ်ကကြတော့အင်္ဂရမကောင်းမှထွန်းလင်းတဲ့နမိတ်တောက်ပါတဲ့နမိတ်အစဉ်ပြေတဲ့နမိတ်စိတ်ချမ်းသာတဲ့နမိတ်ကံကောင်းတဲ့နမိတ်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့တောက်ကြသားသမီးတွေအခြေအနေအနေနဲ့ပတ်သက်ပြီးတော့ကံတရာကောင်းတဲ့စိတ်သူနဲ့လက်ထရခြင်းထိမ့်များရခြင်းတွေကြုံရတတ်တယ်အိမ်အောင်တဲ့တောက်ကြသားသမီးတွေဆိုရင်နော်အိမ်အောင်တဲ့တောက်ကြသားသမီးတွေဆိုရင်ကျွန်တော်တို့လက်ထအာသာသမီးရင်သွေးရဏာတွေထွန်းကားတတ်တယ်။နောက်ကိုယ့်จิตူကိုယ့်တဲ့အစစရရာသာလုံးတဲ့လူနဲ့ပူဇာဆုံးတွဲရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲတော့တောက်ကြသာသမီးတွေတွေအကျိုးပေးတယ်ကံကောင်းတဲ့အရာဆိုရင်အဖြူရောင်နဲ့အနီရောင်နဲ့ကောင်းပါတယ်။ဒီတော့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့တောက်ကြသာသမီးတွေဆိုရင်နှဲ့စာတဲ့ဆုံးတဲ့စာနှဲ့ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ဖီတစ်ခွက်ကပ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်ကဲစနေသားသမီးများအတွက်တဲတော်နမိတ်ခါကြပြီမှာဖြစ်ပါတယ်စနေသားသမီးမိတ်ဆွေများဤအခြေအိမ်အောင်ရေးစီးပွားရေးလူမျိုးငွေကြေးပေါ့နော်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံလေးဖြစ်အောင်တဲတော်ကခုနှစ်ချက်နမိတ်ဖတ်ပေးပါမယ်ပထမဆုံးစနေသားသမီးများအတွက်ကြာလာတဲ့တဲတော်နမိတ်က The Empire ဆိုတဲ့နမိတ်ဖြစ်ပါတယ် The Empire ဆိုတာဘုရင်ဧကရစ်တစ်ပါးရဲ့အင်္ဂါနမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လူလောကကြီးမှာလူတွေထင်တာကဘယင်တစ်ပါးဧကရစ်တစ်ပါးဆိုတာကောင်းတယ်လို့ထင်ကြပါတယ်တကယ်တော့မဟုတ်ပါဘူးဒီဘယင်ဧကရစ်တစ်ပါးကတာဝန်ဝတ္တရားတွေအင်မတန်များပြားတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်နော်ဒီနမိတ်ကနောက်ဝင်ငွေနဲ့ထွက်ငွေနဲ့မမျှသလိုဖြစ်တတ်ပါတယ်အဲ့တော့ဒီလို့ဆိုရင်လည်းကိုပါရဟိုလို့ဆိုရင်လည်းကိုပါရဟိုကိစ္စဆိုရင်လည်းကိုဆုံးဖြတ်မှာအဲ့လိုမျိုးတွေဖြစ်တတ်တာပေါ့နော်။တောင်းလို့ဧကရေဆိုတဲ့ဘယင်ဧကရေတစ်ပါးရဲ့သင်္ကြန်နမိတ်ကြတဲ့အခါမှာစနေသားသမီးတွေဟာတာဝင်တွေဝိတရားတွေလွန်စွာများပြားနေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ထုံးစံတိုင်းပေါ့အိမ်မှာမိသားကဆောင်ရင်လည်းကိုပဲ။ကလေးစေကံပို့ရတဲ့ကိစ္စလည်းကိုပဲ။နော်။အကလေးကြောင်းရဖို့ကိစ္စလည်းကိုပဲ။မမိုးယိုနေတဲ့ကိစ္စကိုဖာဖို့ကိစ္စလည်းကြုံပဲ။ရင်မြောင်းကိစ္စလည်းကိုပဲအဖေကိုစေကန်းသွားပို့ရမယ်ကိစ္စလည်းကိုပဲအဲ့လိုမျိုးပေါ့နော်ကိုမပိုင်မပြီးသလိုတဲ့မပြီးဆိုသလိုပဲတာဝန်ဝတ္တရားတွေလွန်စွာများပြားနေတတ်တဲ့အချိန်ကာလမျိုးနမိတ်မျိုးဖြစ်တတ်ပါတယ်နမနစ်ကဝင်ငွေနဲ့ထွက်ငွေမမျှသလိုဖြစ်တာပေါ့နော်အဖက်ဘက်ကနေပြီးတော့ငွေကုန်ကြီးကြတွေလွန်စွာများနေတတ်တယ်ကိုကိစ္စဆိုလဲပတ်စံထုတ်ပေါင်းဆိုရင်ကိုပဲထုတ်ရဒီကိစ္စပတ်စံထုတ်ပေါင်းဆိုလဲကိုပဲထုတ်ရအဖက်ဖက်ကနေပြီးတော့အမေစေကံသွားဖို့ပတ်သက်ကိုပဲထုတ်ရအာသားလေးဘာကိစ္စအစာအုပ်စာရန်ကိစ္စမိသားကဘာကညာကအကုန်လုံးကိုကိုပဲထုတ်နေရတယ်အဲ့တော့ဒုတိယပြောချင်တာဝင်ငွေနဲ့ထွက်ငွေဆိုရင်ထွက်ငွေများနေတတ်တာပေါ့နော်နံပါတ်3ကလက်အောက်ငယ်သားတွေရဲ့တော်လန့်ခြင်းပုံကန့်ခြင်းခံရတတ်တဲ့အချိန်ကလားဖြစ်တယ်ကိုယ့်ရဲ့အလုပ်ထဲမှာကိုယ့်ရဲ့အလုပ်သမားတွေကတော်လန့်ပုံကန့်တာတွေကြုံရတတ်တယ်ကိုယ်မိသားစုထဲမှာဆိုရင်လည်းကိုမွေးထားတဲ့သားသမီးတွေဟာကိုပြန်ပြီးတော့တော်လန့်ပုံကန်နာမျိုးတွေကြုံရတတ်တယ်။အဲလက်အောင်ငယ်သားတွေအဖက်ဘက်ကနေပြီးတော့တော်လန့်နာပုံကန်နာကြုံရတဲ့တွေစိတ်မောလူမောဖြစ်ရတာမျိုးတွေဖြစ်တတ်ပါလေ။နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒူးနာတာတွေပါလေဖြစ်တတ်တယ်ပေါ့နော်။ဒူးနာတာတွေအဲ့ဒါတွေကယူဆိုင်ပေါ့။ခံရတာဖြစ်တာမျိုးတွေကြုံရတတ်တယ်။အဲ့တော့ဒီချိန်မှာကျွန်တော်တို့စနေသားသမီးတွေကဘလို့လှုပ်တင်တယ်ဆိုရင်တဲ့။မနိုင်ဝင်မထမ်းပါနဲ့မနိုင်ဝင်မထမ်းနဲ့ကိုနိုင်တဲ့လောက်ကိုပဲထမ်းပါနော်ကိုနိုင်တဲ့လောက်ကိုပဲထမ်းပါတာဝန်တွေဝတ္တရားတွေအများကြီးပကုံးပေါ်မှာငါမရှိရင်မဖြစ်ဘူးငါမလုပ်ရင်မဖြစ်ဘူးအရာရာမှာငါပဲတာဝန်ယူနေရတယ်အာကျန်တဲ့လူတွေကဘယ်သွားပြီးဘာဖြစ်နေကြတာလဲအဲ့လိုမျိုးဒေါသမထွက်နဲ့နိုင်တဲ့လောက်သောဝင်ကိုပဲနိုင်တဲ့လောက်သောတာဝန်နဲ့ထမ်းဆောင်တင်တဲ့အချိန်ကာလဖြစ်ပါတယ်နော်နံပါတ်1ကကျွန်တော်တို့သမီးတို့အချင်းနေနဲ့မမျှော်လင့်မဲနဲ့အမှုအခင်းလေးတွေဖြည့်ချင်းစရာပြဿနာလေးတွေကြုံတွေ့ရတတ်ပါတယ်။သမီးတို့အချင်းကိစ္စကိုအကြောင်းပြုပြီးတော့စိတ်နှောက်ယှက်ဖြစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်။
လူမျိုးရင်းနဲ့ပတ်သက်ရင်တော့မေရောဤကကြတယ်မေရောဤဆိုရင်အမှန်ကောင်းပါလားလူမျိုးရဲ့တိုက်ခိုက်ခြင်းနဲ့ပေါင်းသင်းသက်ဆိုင်ရာအစဉ်ပြေတဲ့လူချစ်လူခင်များတဲ့ဘယ်ဘက်ကနေပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကျုံ့ရတဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့နှမိတ်မှာကြတော့အိဗြဟံကောင်းတာပေါ့နော်အိဗြဟံကောင်းနေတော့မျောလင်းထားတယ်မျောလင်းကျပန
ကာလမျိုးဖြစ်တယ်။အဖက်ဘက်ကနေပြီးတော့အစဉ်ပြေမဲ့ပြန်သာတာမျိုးရှိတယ်။အဲငွေချင်းနဲ့ပတ်သက်ရင်တော့တော်တော်လေးကံကောင်းတယ်ပေါ့နော်။ကိုရှာနေတဲ့ငွေကိုရတတ်တယ်။ဒါမှမဟုတ်ကနောက်ဆုံးအချိန်နောက်ဆုံးမိနစ်တည်းအထိမျောလင်းချက်မမဲ့ပါနဲ့။စူးစားပါမျောလင်းမှာအောင်မြင်မှုရတတ်ပါနဲ့။ကျန်းမာရေးနဲ့ပတ်သက်ရင်တော့မျက်စိတွေမျက်မှန်တွေဂရုစိုက်ပါ။ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ငပွဲရငစားချနေတဲ့အတွက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေနှောင့်နှေးကြံ့ကြခြင်းတွေကြုံရတတ်ပါတယ်အစင်မပြေခြင်းတွေကြုံရတတ်ပါတယ်အဲ့တော့သင်တန်းတစ်ခုဆိုတစ်ခုနှစ်ခုဆိုနှစ်ခုနိုင်တဲ့လောက်ကိုတက်ပါဟိုဟာတက်အကောင်နှုန်းတို့ဒီဟာတက်အကောင်နှုန်းတို့နဲ့မတက်သင့်ပါဘူးအခြေအနေနဲ့ပတ်သက်တဲ့နိမိတ်ဆိုရင်တော့သေမင်းကတ်ကြပါတယ်သေမင်းကတ်ဆိုတာအဟောင်းတွေပြီးသွားပြီးတော့အသစ်တွေပြန်လဲစတင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အစင်မပြေတဲ့အိမ်ဆောင်ရေးတွေကြောင်တဲ့မကြေလဲတဲ့အိမ်ဆောင်ရေးတွေရုတ်တရက်မမျောလင်းမနဲ့အဲ့တော့ပြောချင်တာကဗျာဘလို့ပြောရင်ကောင်းမလဲဆိုတော့အိမ်ဆောင်ကွဲဖို့စူးစမ်းနေတဲ့သူတွေတဲ့အောင်မြင်မှုရတတ်ပါတယ်နော်အိမ်ဆောင်ကွဲဖို့စူးစမ်းနေတဲ့သူတွေအောင်မြင်မှုရတတ်တယ်အဆင်ပြေမှုရတတ်ပါတယ်အဲ့တော့အိမ်ဆောင်တဲ့အိမ်ဆောင်ပြုဖို့ကိစ္စတွေဆိုရင်လည်းအဆင်ပြေတတ်တယ်ပေါ့အဲ့တော့ကျွန်တော်စနေသားသမီးတွေအတွက်ကံကောင်းသေးတဲ့အကြောင်းဆိုရင်ညီညွတ်အောင်တဲ့အဖြူအောင်တဲ့ကောင်းပါတယ်ဒီတို့ဓာတ်တွေကံသမ်းမဲ့တို့ဓာတ်တွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်3စာ2စုံတို့2စာ3စုံတို့စတဲ့နံပါတ်တွေကိုရှားပြီးထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစမုသာကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံအကြိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်